ဒီနေ့မှာတော့အချစ်ရဲ့ဆွမ်းအားတစ်ခုဖြစ်တဲ့မမြင်ဘူးမတွေ့ဘူးတဲ့ချစ်သူနှစ်ယောက်ဆွမ်းအားကဘယ်လောက်ကြီးလဲဆိုတာကိုတဲထိတ်ရင်ဖို့ကြည့်ရှုရမယ်1920 The Evil Return ဆိုတဲ့ Horror စကားကောင်းလေးတကားကို Recap ပြုလုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ Recap Out Channel ကိုကြည့်ရှုအားပေးကြတဲ့ပေးသအလုံးမင်္ဂလာပါဇလန်းလေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မယ်ဖြစ်ပါတယ်ဇလန်းလေးမစတဲ့ခင်မှာ VPN လေးကိုဖွင့်ပြီးကြည့်ရှုပေးဖို့တောင်းဆိုပါရစေဇလန်းလေးရဲ့အစမှာတော့မြင်းလဲတစီဟာအိမ်ကြီးတိမ်စီကိုရောက်လာခဲ့ပြီအိမ်ကူဘိုလာဆိုတဲ့လူတစ်ယောက်ကစမီတီဆိုတဲ့ချောမောလှပတဲ့မိန်းကလေးစီကိုသတင်းတစ်ခုယူလာခဲ့ပါတယ်ကဗျာဆရာ GD ဆိုတဲ့သူဟာစိတ်နာကျင်ခံစားနေရကအသက်ရှင်နေလူတစ်ယောက်ဖြစ်နေပြီးဒီနေ့ကုန်အရက်တော့ကမဒန်ကိုမေ့ဖို့စူးစမ်းနေပေမဲ့မေ့လို့မရဖြစ်နေကြောင်းမဒန်ဒီလောကမှာမရှိတော့ဘူးဆိုတာကိုသူနှလုံးသားကလက်မခံနိုင်ဖြစ်နေကြောင်းကိုဘိုလာကစမီတီကိုပြောလိုက်ချိန်မှာစမီတီတရားခံစားသွားရကအံ့ဩစရာကောင်းလိုက်တာတခါမှမတွေ့ဘူးမမြင်ဘူးပဲနဲ့ဒီလောက်ထိနှစ်နှစ်ကာကတယောက်ကိုတယောက်တိတ်ချစ်ကြတာငါဘာအမှားများလုပ်မိလဲလို့ငိုပြီးခံစားချက်နဲ့အတူပြောနေပါတော့တယ်မဒန်အပြစ်မဟုတ်ပါဘူးကျွန်တော်အပြစ်ပါအခုအချိန်တွေထပ်မဖြုံးပါနဲ့ JDC ကိုသွားလိုက်ပါလို့ဘိုလာကစမီတီကိုပြောလိုက်ပါတယ်ကျမကိုအဲ့ဒီမကောင်းတဲ့ဝိညာဉ်ကတွားခွင့်ပေးမှာမဟုတ်ဘူးလို့စမီတီကပြောလိုက်ချင်ကျွန်တော်ဖះเจ้าကဒီမှန်လေးယူလာခဲ့တယ်အဲ့ဒါကနတ်ဖះရဲ့မျက်နာတော်လို့လည်းပြောကြတယ်အဲ့ဒီအဆောင်လေးကိုယူသွားလိုက်ပါအဲ့ဒီဝိညာဉ်အနာကိုမကတ်နိုင်တော့ပါဘူးလို့ဘိုလာကပြောပြီးစမီတီကိုမှန်အဆောင်လေးတစ်ခုထုတ်ပေးလိုက်ပါတယ်မှန်အဆောင်လေးနဲ့အတူချက်ချင်းဆိုသလိုစမီတီတယောက် JDC ကိုမြင်းလဲနဲ့ထွက်လာခဲ့ပါတော့တယ်လမ်းတနေရာရောက်မှမြင်းလဲဆရာကမဒန်လမ်းတွေကမှောင်နေတော့မမြင်ရတော့ဘူးအဲ့ဒါကြောင့်ဒီနားမှာပဲခဏနားကြမလားလို့စမီတီကိုမေးလိုက်ပေးမယ်။စမီတီကမရက်ဘူးခီးဆုံးတဲ့အထိမရက်ပဲဆက်သွားဖို့လိုကြောင်းမြင်းလဲဆရာကိုပြောနေချိန်မှာပဲ။တော်တဲ့တနေရာကအတန်တန်ကိုကြားလိုက်တော့အကူညီလိုနေတာလားမသိဘူးဆိုပြီးမြင်းလဲဆရာကိုတွားကြည့်ခိုင်းလိုက်ပါတယ်။မြင်းလဲဆရာပြန်မြောက်သေးတဲ့အပြင်နောက်အတန်တစ်ခုပါစမီတီထပ်ကြားလိုက်လို့တော်တဲ့ကိုဝင်သွားခဲ့ချိန်မှာ၆လမ်းမှုတွေနဲ့စမီတီတယောက်စတင်ကြုံတွေ့ကသတိလစ်မေ့မျောသွားခဲ့ပါတော့တယ်။ကဗျာဆရာဂျီဒီကခန်းစားချက်နဲ့ဒီနေ့သူနဲ့တွေ့ရမယ့်25ရက်နေ့သူ့မွေးနေ့မှာတွေ့ဖို့ချိန်ထားတဲ့ရက်လေးလို့ခန်းစားချက်အပြည့်နဲ့ညီမဖြစ်သူကရိုနာကိုပြောနေပေးမယ်အဲ့ဒါကလွန်ခဲ့တဲ့နှစ်နှစ်ကပါကူစမီတီဆုံးတာလဲနှစ်နှစ်ကြာခဲ့ပြီလေမမြင်ဘူးတဲ့မိန်းကလေးအတွက်နဲ့ဘာလို့ကုကူကူဒီလောက်နှိပ်စက်နေတာလဲလို့ကရိုနာကပြောနေခဲ့ရမဟုတ်ဘူးငါတားကိုလက်မခံတာမဟုတ်ဘူးအဲ့ဒီချိန်ကလေးကအားလုံးအဲ့ဒီမှာပဲရက်နေခဲ့တာကြံတာငါမှအားလုံးပြည့်စုံတယ်ဒါပေမဲ့အသက်ရှင်ဖို့တခုလိုအပ်နေကြောင်းခန်းစားချက်အပြည့်နဲ့ဂျီဒီကကရိုနာကိုပြောနေပါတော့တယ်။မမြင်ဘူးတဲ့ချက်သူအတွက်ခန်းစားနေရတဲ့ကြပြဆရာဂျီဒီတရားခန်းစားနေရင်ကန်းဆန်နာမှာသတိမေ့နေတဲ့မိန်းကလေးကိုတွေ့လို့အိမ်ကိုခေါ်လာခဲ့ကစိတ်ကူတာမှုပြုလုပ်ပေးပြီးအဲ့ဒီမိန်းကလေးရဲ့ရေဆိုဝတ်ကိုလဲလိုက်ချိန်မှာလက်ကောက်တစ်ခုကထွက်ကျလာခဲ့တာကိုကရိုနာကတွေ့သွားပြီးအချောင်းအရာတစ်ခုကိုသူမှလိုလိုတီးလိုက်ပါတော့တယ်။ကဲတင်ထားတဲ့မိန်းကလေးကသတိပြန်ရခဲ့ပေမဲ့သူမဘွားရဲ့အတိတ်တွေကိုမေ့သွားခဲ့ရာ JD တရားဘာဆက်လုပ်ရမှန်းမသိဖြစ်နေခဲ့ပြီးကရိုနာကရဲကိုအကြောင်းကြားဖို့ပြောလိုက်ပေမဲ့ငါတို့တော့သူမအကြောင်းကိုဘာမှမသိသေးတာရဲကိုဘလို့ပြောမလဲပြီးတော့ငါသူမအနာကိုရောက်သွားတဲ့အချိန်မှာဒစိမ့်ဆိုတဲ့ခန်းစားချက်ကိုမခန်းစားရဘူးပြီးတော့သူမမျက်နာကိုငါအရင်ရင်းနှီးတယ်လို့ခန်းစားနေရတယ်လို့ကရိုနာကို JD ကပြောပြနေပါတယ်မနက်ခင်းတစ်ခုမှာတော့ရဲရာရှိတွေကိုခေါ်ပြီးသူမကိုစစ်ဆေးမှုတွေစတင်ခဲ့ပေးမယ်အတိတ်မေ့နေတဲ့သူတယောက်ဖြစ်တာကြောင့်ဘာမှထူးထူးခြားခြားမသိခဲ့ရလို့အရာရှိတွေလည်းပြန်သွားခဲ့ပါတော့တယ်။ကရိုနာကကောင်မလေးကိုပြန်လွှတ်လိုက်ဖို့ JD ကိုပြောနေချိန်မှာပဲတရောတန်လေးတစ်ခုကို JD ကြားလိုက်လို့အတန်ကြားရဘက်ကိုလိုက်လာခဲ့တဲ့အချိန်မှာတချင်းတန်ကထွက်ပေါ်လာပါတော့တယ်။ JD ရဲ့ခန်းစားချက်တွေကိုစတင်လှောက်ခါစားပြုမဲ့တချင်းဖြစ်လို့နေပါတယ်။ဟုတ်ပါတယ်။သူမစုံနေတဲ့တချင်းက JD နဲ့စမီတီတို့နှစ်ယောက်တိတဲ့တချင်းဖြစ်နေလို့ပါပဲ။ဂျီဒီကမင်းဘလို့ဖြစ်ပြီးအဲ့တချင်းကိုတိရလဲလို့မေးလိုက်တော့ကျွန်မမသိဘူးဗစက်ထဲကအလိုလိုစူကျင်စိတ်ပေါ်လာလို့စူလိုက်တာလို့ပြောလိုက်ပါတယ်ဒါကိုထပ်ပြီးစမ်းသပ်မှုတစ်ခုအနေနဲ့ကြပြတစ်ပုတ်ကိုဂျီဒီတယောက်ရွှတ်ပြလိုက်တော့နောက်ကနေသူမကလိုက်ရွတ်ချိန်မှာတော့ဂျီဒီရဲ့နှလုံးသားတွေတုန်ခါလာပြီးမင်းအဲ့ဒီကြပြကိုဘလို့တိရလဲလို့မေးလိုက်တော့ကျွန်မမသိဘူးဘာလို့မမှတ်မိတာလဲအတိတ်ကဘယ်ရောက်သွားမှမသိဘူးလို့ပြောပါတယ်ဟုတ်ပါတယ်တကယ်တော့အတိတ်မေ့နေတဲ့သူမဆိုတာဂျီဒီရဲ့အသက်ရှင်ဖို့မျှော်လင့်ချက်တစ်ခုလေးပါပဲသူတို့ကတယောက်နဲ့တယောက်မသိကြပေမဲ့နှလုံးသားတွေကတော့အချင်းချင်းဆက်နွယ်ဖို့အစာပြူလာခဲ့ပါပြီ။ဒီနေ့မှာတော့ JD ရဲ့ကြပြရွပွဲတစ်ခုအပြီးမှာသူ့ဘာယာစာတယောက်ကခမရတို့အိမ်မှာမကောင်းတဲ့ဝိညာဉ်ရှိနေတယ်။မိန်းကလေးတယောက်ကိုကယ်တင်လိုက်ရင်အဲ့ဒီမိန်းကလေးကိုချက်ချင်းလွှတ်လိုက်ပါ။သူနဲ့အတူမကောင်းတဲ့ဝိညာဉ်ကအတူပါလာခဲ့ကြောင်းအော်ပြောနေပေမဲ့
ဂျီဒီကဒါကိုလက်မခံပဲထွက်လာခဲ့ပါတော့တယ်ဂျီဒီတို့အိမ်ပြန်ရောက်တော့အိမ်စီမိမကြီးကသူ့သမီးကိုစာရေးဖို့အတွက်သူမကိုအကူအညီတောင်းကစာရေးခိုင်းနေခဲ့ပြီဂျီဒီတို့အိမ်ပြန်ရောက်လာတော့စာရေးတာမပြီးသေးပဲအိမ်စီမိမကြီးကစာရွက်ယူပြီးထွက်သွားခဲ့ပါတယ်အဲ့ဒီမိန်းကလေးကသူ့ကိုသူဘသူဘဝမှမသိတာကြောင့်ဂျီဒီကသူမကိုစံဂီတာလို့နာမည်ပေးခဲ့ပြီးချိန်မှာပဲဝိညာဉ်ရဲ့အစွမ်းအားကြောင့်မကောင်းမှုတစ်ခုဖြစ်လာခဲ့ပါတယ်ကရိုနာကသူ့ကိုအိမ်ကနေမောင်းထုတ်ဖို့ညမပြောသားပဲလို့ဂျီဒီကိုပြောလိုက်တဲ့စကားကိုစံဂီတာကကြားသွားပြီးအိမ်ကနေဆင်းဖို့သွားခဲ့ပေမဲ့နှလုံးသားချင်းချိတ်ဆက်ထားတဲ့ဂျီဒီကစံဂီတာကိုထွက်သွားခွင့်မပြုပဲအရှင်ကငါတို့ကိုစုံစည်းစေခဲ့တာဖះအရှင်ကမင်းကိုကူညီဖို့ငါ့ကိုလွှတ်လိုက်တာလည်းဖြစ်နိုင်တာပဲလို့ပြောပြီးအိမ်ကိုပြန်ခေါ်လာခဲ့ကဆေးဝါးကုသမှုတွေပြုလုပ်ပေးခဲ့ပါတယ်စံဂီတာတရားစေကုသမှုခံယူနေရတဲ့အပြင်၆လမ်းမှုတွေကိုလည်းဇက်တိုက်ဆိုသလိုကြုံလာခဲ့ရပါတော့တယ်။ဆရာဝန်ရဲ့အဖြစ်အရဓမ္မမှာဘာကြောင့်စံဂီတာရဲ့ပခုံးပေါ်မှာလူတစ်ယောက်လက်တစုံကရှိနေရတာလဲဆိုပြီးစဉ်းစားရခန့်နေခဲ့ပါတယ်။အဲ့ဒီအဖြစ်ကိုသိရဖို့အတွက်အချိန်မပြုံးမဲရှင်မလာကပီတုစေယုံကိုသွားပြီးဒီအဖြစ်ကိုယူသွားကဒေါက်တာအယ်ဗတ်နဲ့တွေ့ဖို့ဆရာဝန်ကညွှန်ကြားလိုက်ပါတယ်။နောက်တစ်နေ့မှာတော့ကရိုနာကအကူဖြစ်သူဂျီဒီကိုမြုပ်တက်ပြီးစံဂီတာအတွက်စစ်ဆေးမှုပြုလုပ်ပေးမှကိုမလိုလားပဲတားမြစ်နေခဲ့တာကြောင့်ဂျီဒီနဲ့အနှင်းငယ်ကတောက်ကဆဖြစ်သွားခဲ့ပါတယ်ဒါကိုမြင်သွားတဲ့စံဂီတာကခရိုနာကိုငါဘဝမှာဘာဖြစ်မလဲငါမသိဘူးရလက်ကကောင်းမှလားဆိုးမှလားလည်းမသိဘူးရှင်နဲ့တောင်ထပ်တွေ့နိုင်မှလားလည်းမသိဘူးဘာပဲဖြစ်ဖြစ်အခုထိငါ့ကိုဂယူဆိုင်ပေးခဲ့တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျမကြောင့်စိတ်ညစ်ခဲ့တယ်ဆိုရင်လည်းခွင့်လွတ်ပေးဖို့ပြောဆိုပြီးဂျီဒီနဲ့အတူမြို့ကိုထွက်လာခဲ့ပါတော့တယ်ဂျီဒီတို့လမ်းတနေရာရောက်ဟိုတယ်တစ်ခုမှာခီးတစ်ထောင်နားခဲ့ပြီဂျီဒီနဲ့စံဂီတာတို့နှလုံးသားတွေကိုအချင်းချင်းဖလှယ်ခဲ့နေမှာတော့ဂျီဒီရဲ့ချစ်သူစမီတီအပေါ်တစ္ဆာဆောင်တည်မှုကြောင့်စံဂီတာအခန်းထဲကဂျီဒီထွက်လာခဲ့ပါတော့တယ်စံဂီတာတယောက်ဟိုတယ်မှာအိတ်နေစဉ်အခန်းတကားခောက်တံကြောင့်ထွက်ကြည့်လိုက်ပေမဲ့ဘသူမှရှိမနေတာကြောင့်အောက်ထပ်ဆင်းလာပြီကျမအခန်းတကားကိုခောက်တာဘသူလဲလို့ကောင်တာကအမျိုးသားတို့ကိုမေးလိုက်ရမှာတော့ဟုတ်ပါတယ်ကျွန်တော်ခောက်တာပါလူတယောက်ကမင်းရဲ့တပ်ပုံကိုပြပြီးမင်းရဲ့အတိတ်တွေကသူစီမှာပါလို့ပြောဆိုကအခုပဲထွက်သွားပါတယ်လို့ပြောလိုက်ချိန်မှာတော့စံဂီတာတယောက်အတိတ်ကိုအရန်သိကျင်စောနဲ့အဲ့လူနောက်ကိုလိုက်သွားရင်တောထဲကိုရောက်သွားက၆လက်မှုတွေနဲ့အတူစံဂီတာတယောက်အတိတ်ကိုပြန်ဖက်မိသွားပြီဖြစ်ကြောင်းဂျီဒီကိုပြောဖို့အလုံးမှာတော့အမှန်တကယ်ဂျီဒီမဟုတ်ပဲ၆လက်မှုတစ်ခုကြောင့်ထိတ်လန့်တုန်လုပ်ပြီးစံဂီတာမေ့သွားခဲ့ပါတော့တယ်စံဂီတာရဲ့အော်တန်ကိုကြားပြီးတောအုပ်ထဲကိုအပြေးလေးရောက်လာခဲ့တဲ့ဂျီဒီတယောက်စံဂီတာကိုမြင်လိုက်ရတဲ့ပြင်ကွင်းကြောင့်အမတန်ထိတ်လန့်သွားခဲ့ပါတော့တယ်မနက်ခင်းတစ်ခုရောက်မှာတော့ဂျီဒီရဲ့မှန်ကန်တဲ့ဆုံးဖြတ်ချက်တစ်ခုအနေနဲ့သူ့ဘာယာစာစီကိုအရောက်သွားခဲ့ပြီးဖြစ်ပျက်သမျှအကြောင်းအရာများကိုရှင်းပြလိုက်ကအိမ်ကိုခေါ်လာခဲ့ပါတယ်။သူ့ဘာယာစာကစံဂီတာကိုတွေ့ပြီးစမ်းသပ်မှုတစ်ခုပြုလုပ်ကသူ့ရဲ့နာမည်ကိုမေးလိုက်ချိန်မှာတော့တရေဝင်ပူးခြင်းခံရတဲ့စံဂီတာကသူ့ဘာယာစာရဲ့နာမည်တင်မကပဲမျိုးရိုးလိုက်နာမည်တွေကိုပါအကုန်သိနေကြောင်းပြောပြလိုက်တော့သူ့ဘာယာစာတယောက်အလွန်အံ့ဩသွားခဲ့ပါတယ်။သူ့ဘာယာစာကဒီမကောင်းတဲ့ဝိညာဉ်ကအချိန်အတော်ကြာရှောက်သွားနေတာဒီမိန်းကလေးရဲ့ခန္ဓာကိုတွေ့တော့ဝင်ပူးလိုက်တာပဲဖြစ်ကြောင်းစံဂီတာကိုဒီမကောင်းတဲ့ဝိညာဉ်ကထိမ့်ချုပ်ထားတာအခြေအနေတော်တော်ဆိုးနေပြီဖြစ်ကြောင်းဒီလိုဝိညာဉ်တွေကညဘက်မှာနှိုးထားပြီးရည်ရွယ်ချက်တခုကြောင့်သူ့လိုချင်တာရအောင်ယူမယ်ဂလစားချေဖို့ပဲလို့ဂျီဒီကိုသူ့ဘာယာစာကရှင်းပြပြီးထပ်မံဆက်သက်လှုပ်ဆောင်ရမယ်လုပ်ငန်းစဉ်များကိုလှုပ်ဆောင်လိုက်ချိန်မှာတော့သူ့ဘာယာစာထင်သာသလိုအမတန်ကြောက်စရာကောင်းလောက်ပူကတ်နေတာကိုမြင်တွေ့လိုက်ရပါတော့တယ်ဒီမိန်းကလေးကဘယ်ကလာတာလဲဗမာနေတာလဲနာမည်ဘယ်သူလဲအဲ့ဒါတွေသိရမှာဆက်လုပ်လို့ရမှာဖြစ်ကြောင်းသူ့ဘာယာစာကဂျီဒီကိုပြောလိုက်တဲ့အခါမှာစိန်ကောင်းစွာနဲ့ပဲဂျီဒီနဲ့စံဂီတာတို့ရဲ့တွေ့ပုံလေးတွေကိုသူ့ဘာယာစာအားရှင်းပြလိုက်ပြီးနောက်မှာတော့ဒါဆိုငါရဲ့အုတ်ကူတွေကိုပဲအကူအညီတောင်းရတော့မယ်ဆိုပြီးဂျီဒီကိုခေါ်ကတုတ်တန်ကိုထွက်လာခဲ့ပါတော့တယ်တုတ်တန်ကိုရောက်တော့သူ့ဘာယာစာကအုတ်ကူတွေရှေ့မှာအကူအညီတောင်းခံလိုက်ပြီးနောက်အုတ်ကူတစ်ခုစီကသတင်းတစ်ခုကိုကြားခဲ့ရပြီးဒီမိန်းကလေးကသူ့ရဲ့အတိတ်အားလုံးကိုပြန်မှတ်မိသွားပြီလို့ဝိညာဉ်ကသူ့ကိုထိန်းချုပ်လိုက်ပြီးဖြစ်ကြောင်းဂျီဒီကိုသူ့ဘာယာစာကပြောပြပါတယ်ဒီမိန်းကလေးအတွက်အချိန်သိမ့်မကြံတော့တာမို့လို့မြ мян လှုပ်ဆောင်ရမယ်ဆိုတာကိုလည်းပြောပါတယ်ဝိညာဉ်ပူကတ်ခံရတဲ့မိန်းကလေးကိုအမွှေးစီတစ်ခုတုပ်ပေးလိုက်ပြီးနိုးထအောင်ပြုလုပ်ကစံဂီတာမင်းကဘာသူလဲဗမာနေတာလဲနာမည်ဘယ်လိုခေါ်လဲလို့ပူကတ်ခံရတဲ့စံဂီတာကိုသူ့ဘာယာစာတယောက်မနာတဲ့မေးလိုက်ချိန်မှာစံဂီတာတယောက်သတိပြန်ရလာပြီးဂျီဒီစီကိုသွားဖို့ပြင်ခဲ့ပေမဲ့ဝိညာဉ်ရဲ့ထိန်းချုပ်မှုကြောင့်စံဂီတာတယောက်ဘလို့မှမယုံနိုင်ပဲဝိညာဉ်ရဲ့ထိန်းချုပ်မှုအောက်ကိုပြန်ရောက်ရှိသွားပြီးသတိမမျောတော့ကစံဂီတာရဲ့အမြင်မတော်တဲ့ပုံစံကိုအိမ်စိမိမကြီးကစောင့်ချုံပေးဖို့အလုံးမှာတော့အိမ်စိမိမကြီးရဲ့တမီးနာမည်ကိုစံဂီတာရဲ့ဘိုက်မှာရေးထားတာကိုတွေ့လို့သူတို့အားလုံးစဉ်းစားရခက်ကုန်ပါတယ်
စဉ်းစားနေစမှာပဲဂျီဒီတယောက်ကိစ္စတစ်ခုကိုသတိရသွားကအိမ်စိန်မိမကြီးရဲ့သမီးကိုစာရေးတဲ့အခါတုန်းကရေးထားတဲ့စာရွက်ရှိသေးလားရှိရင်သူ့ကိုပေးဖို့ပြောလိုက်တော့အိမ်စိန်မိမကြီးကသူ့ရဲ့စာကိုထုတ်ပေးလိုက်ပါတယ်ဂျီဒီတယောက်အဲ့စာကိုယူပြီးသူ့ချစ်သူစာပြန်ခဲ့တယ်စာရွက်ကလက်ရည်နဲ့တိုက်စစ်လိုက်ချိန်မှာတော့အမှန်တကယ်ပဲစန်ဂီတာကသူ့ရဲ့ချစ်သူစမီတီဆိုတာလုံးဝအထင်သာဖြစ်သွားခဲ့ပါတော့တယ်ဂျီဒီနဲ့စမီတာတို့ရဲ့တွေ့ဆုံမှုကိုပြန်သတိရသွားပြီးတယောက်နဲ့တယောက်မမြင်ဘူးပဲနဲ့နှစ်နှစ်ကာကာချစ်ခဲ့ကြပုံကိုပြန်လည်မြင်အောင်လာခဲ့ကတွေ့ဖို့ချိန်ဆထားတဲ့ရက်မှာပဲဘိုလာရဲ့စမီတီဆုံးသွားပါပြီဆိုတဲ့သတင်းစကားကြောင့်ဂျီဒီသတိပြန်ဝင်လာကစမီတီအခန်းထဲကိုသွားပြီးအရန်ခံစားသွားရပြီးနောက်ပါတော့သတိမိနေတဲ့စမီတီရဲ့အနာကိုသွားကဒီတခါတော့အဆုံးရှုံးမခံနိုင်တော့ဘူးမင်းကိုဒီဘွားကြီးကနေရအောင်ကယ်ပါမယ်လို့ကတိပေးလိုက်ပါတယ်ဂျီဒီရဲ့အထွေထဲမှာစမီတီကဘာလို့ဆုံးသွားပြီလို့လိန်ပြောခဲ့တာလဲ။သူ့ဘာတွေဖြစ်ခဲ့လို့အခုလိုပုံစံကြီးနဲ့သူ့အိမ်ကိုရောက်လာတာလဲဆိုတော့အတွေးတွေကိုဖြည့်ရှင်းဖို့အတွက်စမီတီရဲ့အကြောင်းကိုစုံစမ်းဖို့ထွက်လာခဲ့ပါတော့တယ်။စမီတီတရောတင်ပေးတဲ့ကလေးမိခင်စီကိုအရင်သွားကစုံစမ်းမှုကိုစတင်လိုက်ပါတယ်။အမျိုးသမီးကြီးဟာစမီတီဟာအရန်ကိုသဘောကောင်းပြီးဖော်ရွေတဲ့မိန်းကလေးဖြစ်ကြောင်းနဲ့ကြပြဆရာ GD ပရမဆိုတဲ့သူနဲ့တိတ်ချရတဲ့ချစ်သူတွေဖြစ်နေကြောင်းထူးဆန်းတာကသူတို့နှစ်ယောက်စလုံးတယောက်ကိုတယောက်မမြင်ဘူးကြပဲစာနဲ့အပြန်လည်ပြောကချစ်သွားကြကြောင်ပြောရင်လွန်ခဲ့တဲ့နှစ်နှစ်လောက်ကကြပြဆရာ GD ပရမဆိုတဲ့လူရောက်လာခဲ့တယ်လို့ပြောလိုက်ချိန်မှာတော့ GD တယောက်တော်တော်ဒေါသထွက်သွားခဲ့ပြီးကျွန်တော်ကကြပြဆရာ GD ပရမပါလို့အမျိုးသမီးကိုပြောလိုက်ပြီးနောက်ပါဆက်ဖြစ်လဲလို့ဆက်မေးလိုက်ပါတယ်အမျိုးသမီးကြီးကအဲ့လူကစမီတီကိုလက်ထက်မဲ့ဆိုကဘရာရွာကိုထွက်သွားကြတယ်လို့ GD ကိုပြောလိုက်ပြီးဒီလိုမိကုံမျိုးတွေကိုရှင်းထက်အရင်ကရိုနာဆိုတဲ့မိန်းကလေးကလည်းလာမေးဘူးကြောင်အမျိုးသမီးကပြောလိုက်တော့ GD တယောက်စဉ်းစားမြဖြစ်သွားခဲ့ပါတယ်ဂျီဒီအိမ်ကိုပြန်လာခဲ့ပြီမယ်ကရိုနာကိုမတွေ့လို့အိမ်စိန်မိမကြီးကိုမေးခဲ့ပြီမယ်သူလည်းလိုက်ရှာနေကြောင်းပြောပြီးတောထဲကိုလိုက်ရှာကြရင်ထင်မှတ်မထားတဲ့ပုံစံကိုဂျီဒီတယောက်တွေ့လိုက်ရပါတော့တယ်တစ်ပင်မှာကျိုးဆွဲချပြီးဆုံးမနေတဲ့ညီမကရိုနာကိုကြည့်ပြီးငိုကြွေးကကရိုနာရဲ့လက်ထဲကစာရွက်ကိုလည်းဖတ်ဖို့အလုံးမာတော့လေတိုက်ပြီးစာရွက်တွေကပြန်ကျဲသွားတာကြောင့်ဂျီဒီတယောက်စာရွက်တရွတ်ချင်းစီကောက်ပြီးဖတ်လိုက်ပါတော့တယ်အကိုစန်ကီတာတယောက်အိမ်ကိုရောက်လာတဲ့နေ့ကသူ့အိမ်ကြီးတဲကလက်ကောက်လေးကြောင်သူမဟာစမီတီဆိုတာညမသိနေခဲ့ပါတယ်အခုကိုပြောလို့ပြရတဲ့ကိစ္စတခုကြောင်ညမမပြောခဲ့တာဖြစ်ကြောင်းရေးသားထားပါတယ်အကြောင်းရင်းကတော့အခုတကယ်ချင်းအာမာဆိုတဲ့တရားအိမ်ကိုရောက်လာခဲ့တဲ့အချိန်ကစခဲ့တာပါပဲသူကညမလေးကိုသူ့ရဲ့ညှို့မြဝင်းတွေစကလုံးတွေနဲ့ဆွဲဆောင်ခဲ့တာကြောင်ညမလေးနဲ့အာမာတို့ချစ်သူတွေဖြစ်သွားခဲ့ကြပြီအခုကိုတိတ်ခါချစေမဲ့လောက်ရမျိုးကိုညမတယောက်ကလုတ်ခဲ့မိတဲ့အကြောင်းနဲ့မိဘအမွေဖြစ်တဲ့လက်ကောက်ကိုလည်းအာမကိုပေးခဲ့ကြောင်းရေးသားထားပါတယ်အမဟာညမကိုတကယ်ချစ်တယ်လို့ထင်ခဲ့ပေမဲ့အကိုရဲ့ချစ်သူစမီတီကြောင့်အမကိုပြောပြတဲ့နေ့ကစမီတီရဲ့လိပ်စာကိုအမကယူသွားခဲ့တာညမလေးတွေ့တော့သူနဲ့ပြဿနာတက်ခဲ့ပြီးသူကအကိုကိုမလိုမုန်းတိနေတာကြောင့်သူ့ရဲ့ညမလေးဖြစ်တဲ့ညမကိုရအောင်ကြံခဲ့ကြောင်းနဲ့အခုအကိုဘဝမှာမရှိမဖြစ်တဲ့စမီတီကိုလည်းသူရအောင်ယူမှာဖြစ်ကြောင်းညမလေးကိုပြောပြီးအမကထွက်သွားခဲ့ပါတယ်ဒီနေ့အမကဘိုလာကိုပတ်စံတဲ့တိမ်သွင်းကသူဟာဂျေဒီမဟုတ်ကြောင်းနဲ့ဂျေဒီစီကိုသွားပြီးစမီတီတယောက်အိမ်မော်ကနေပြုတ်ကြပြီးဆုံးပါသွားကြောင်းကိုအကြောင်းကြားပေးဖို့ဘိုလာကိုလွှတ်လိုက်ကစမီတီနဲ့တွေ့ဖို့ဆောင်းဆိုင်နေတဲ့ဂျေဒီစီကိုဘိုလာရောက်သွားပြီးအာမာပြောကိုင်းသလိုပြောလိုက်ပါတော့တယ်။စမီတီရဲ့တရင်ကိုသိရှိသွားတဲ့ဂျေဒီကမယုံတဝက်ယုံတဝက်နဲ့စိတ်ဒဏ်ရာတွေအပြည့်နဲ့ဘဝကိုရှေ့ဆက်ခဲ့ပါတော့တယ်။အာမာကစမီတီစီရောက်တော့ဂျေဒီအမှတ်နဲ့စမီတီကလည်းချက်ခဲ့ပြီးနောက်အာမာကသူတို့နှစ်ယောက်လက်ထပ်ပြီးရင်နေဖို့အိမ်ဆောက်နေတဲ့ဆောက်လက်ဆတိုက်ကြီးစီစမီတီကိုခေါ်သွားခဲ့ရ။စမီတီကကျမနဲ့တွေ့ပြီးနောက်ပိုင်းကြပြားတွေလည်းမရေးတော့ဘူးကြပြားတွေလည်းမစိုးတော့ဘူးတော့လို့တန်တရားစိတ်နဲ့အာမကိုမေးလိုက်ချင်းကစားပြီးအာမကဂျီဒီမဟုတ်မှန်းစမီတီကသိရှိသွားပါတော့တယ်စမီတီသိရှိသွားခဲ့တော့အာမနဲ့စမီတီတို့ရုံရင်းဆန်ကပ်ဖြစ်ကဟုတ်တယ်ငါကဂျီဒီမဟုတ်ဘူးအာမပဲသူကငါရဲ့ဘဝထက်အရာရာတာခဲ့တာကြောင့်သူ့အတွက်ကတော့ငါကအချစ်ဆုံးတငယ်ချင်းပဲငါအတွက်ကတော့ဂျီဒီဟာအမတန်မုန်းမို့ကောင်းတဲ့ရှင်သူပဲအဲ့ဒါကြောင့်သူ့ဘဝမှာအလိုအဆုံးရာကမင်းဖြစ်တာကြောင့်ငါဖြတ်စည်းဖို့လုပ်ခဲ့တာဖြစ်ကြောင်းစမီတီကိုပြောပြခဲ့ပြီးစမီတီရဲ့ကြောက်စိတ်နဲ့တွန်းလိုက်တဲ့အားကြောင့်အာမတယောက်တိုင်းအောက်ကိုပြုတ်ကျကာဆုံးပါသွားပြီမယ်သူ့ရဲ့မကောင်းတဲ့ဝိညာဉ်ကစမီတီကိုချုပ်ကင်ထားတာဖြစ်ကြောင်းညီမလေးရဲ့အပြစ်တွေကိုစမီတီကခံနေရကြောင်းတောင်းပန်စာနဲ့အတူကရိုနာကဆုံးပါသွားခဲ့ပါတယ်စာကိုဖတ်ပြီးယူကျုံမြဖြစ်နေတဲ့ဂျီဒီရဲ့ရင်ထဲမှာတော်တော်လေးကိုလောင်မြိုက်နေခဲ့ပါတယ်ညီမကရိုနာကိုတကြိုနေချိန်မှာသူ့ဘာယာစာကအနားကိုကပ်ပြီးဒီအချိန်မှာမပြောသင်မှန်သိပေမဲ့စမီတီအတွက်အချိန်မရှိတော့လှုပ်ဆောင်ရမယ့်ကိစ္စတွေကိုဒီညအပြီးလှုပ်ရမှာဖြစ်ကြောင်းဂျီဒီကိုပြောလိုက်ပါတယ်။
ညဘက်မှာတော့စမီတီကိုအစီရင်ပြုလုပ်ထားတဲ့ပေါ်ဝါနဲ့အုပ်ပြီးအာမအလောင်းရှိတဲ့နေရာကိုဂျီဒီတို့အဖွဲ့တိတ်ဆိတ်ခေါ်လာခဲ့ပါတယ်။အာမရဲ့ဝိညာဉ်ကစမီတီရဲ့ခန္ဓာကိုယ်ကနေထွက်ပြီးသူ့ခန္ဓာထဲကိုပြန်တဲ့အချိန်မှာသူ့ကိုမီးရှို့ရမှာဖြစ်ကြောင်းသူ့ဘာယာစာကဂျီဒီကိုရှင်းပြလိုက်ပါတယ်။စမီတီကိုအာမဘေးမှာချဖို့အတွက်တယ်ဆောင်လိုက်စင်မှာပဲခြုံထားတဲ့ပေါ်ဝါကလွန့်ကျသွားတာကြောင့်အာမရဲ့ဝိညာဉ်ကထချွတ်တောင်းညံ့ခဲ့ပြီးတိုက်ခိုက်ခဲ့တာကြောင့်သူ့ဘာယာစာနဲ့ကြံသူများကဆုံးမသွားပါတော့တယ်။ဂျီဒီတယောက်ကြံခဲ့ပြီးမကောင်းတဲ့ဝိညာဉ်နဲ့တိုက်ခိုက်ခဲ့ပေမဲ့အာမရဲ့အမုန်းတရားရဲ့ဝိညာဉ်ကအလွန်ကြီးမားနေတာကြောင့်ဂျီဒီတယောက်အာမရဲ့တိုက်ခိုက်မှုအောက်မှာပဲအလဲလဲအပြူပြူဖြစ်ခဲ့ပြီးအာမသိရှိတဲ့ရုပ်လောင်းကိုအာမကိုယ်တိုင်ပဲမိရှုဖျက်ဆီးလိုက်ပါတော့တယ်။အဲ့လိုဖျက်ဆီးလိုက်ခြင်းဟာအာမရဲ့ဝိညာဉ်ဟာစမီတီရဲ့ခန္ဓာကိုယ်ထဲမှာထာဝရနေလို့ရသွားမှာဖြစ်ကြောင်းအာမတယောက်သိနေခဲ့လို့ပါပဲ။ဂျီဒီကသူ့ကိုအဲ့လောက်မုန်းနေရင်လဲသူ့ကိုအသေးတက်ပြဖို့တောင်းဆိုလိုက်တဲ့အခါဂျီဒီကိုတတ်ဖို့လာနေတဲ့အာမရဲ့အဖို့ကိုအလောင်းတလောင်းပြုတ်ကြလာပါတော့တယ်။တကယ်တော့အာမရဲ့ရုပ်အလောင်းအစ်ကိုဖွက်ထားခဲ့ခြင်းပဲဖြစ်ပြီးအတုကိုအစ်စ်တင်ပြီးအာမတယောက်မိမရှို့လိုက်ခြင်းပဲဖြစ်ပါတယ်။အာမရဲ့ဝိညာဉ်ကစမီတီရဲ့ကိုယ်ထဲကထွက်ကာအာမခန္ဓာကိုယ်ထဲကိုဝင်ခဲ့ပြီးဂျီဒီရဲ့တိုက်ခိုက်မှုကြောင့်မီးလောင်နေတဲ့အလောင်းနဲ့အတူတူလောင်ကျွမ်းသွားပါတော့တယ်။အချစ်စွမ်းအားနဲ့အမုန်းစွမ်းအားတို့ရဲ့အားပြိုင်မှုမှာအချစ်စွမ်းအားကအနိုင်ရလိုက်ပြီးအသက်ဘေးကလွတ်မြောက်လာခဲ့တဲ့စမီတီရဲ့အချစ်တွေကိုဂျီဒီရဲ့အချစ်တွေနဲ့ပေါင်းဆက်ပြီးပျော်စရာအချစ်တွေနဲ့ဇလန်းလေးကပြီးဆုံးသွားပါတော့တယ်။နောက်ရက်တွေမှာလည်းဒီလိုစကားကောင်းတွေကို recap ပြုလုပ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ recap box channel ကို subscribe လေးပြုလုပ်ပေးသွားပါအောင်နော်။စကားလေးကိုအချိန်မေးကြည့်ရှုခဲ့ကြတဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်။